အခုဒီပန်ကားလေးယူဒီပန်ကားလေးကအရန်အေးတာသူအခုဖွင့်ရင်နောက်ဘွားဒီပါအေးတယ် ဟုတ်လိုက်လားဟုတ်တယ်ဟုတ်တယ်အရန်မိုက်တာအာမခံတစ်နှစ်တောင်ပါတယ် တစ်နှစ်တောင်ပါ ဟုတ်တယ်တခုဖြစ်ပြီဆိုရှင်ပြန်လာခဲ့သီးလားအစားဆုံးတောင်းဝင်ယူပေးမယ်ဗျာ ဩစာသုံးတောင်ဝင်ယူမှာ အစားဆုံးတောင်းဝင်ယူပေးမယ် ရောင်လေးကလည်း4ရောင်တောင်ရှိတာပဲ ဟုတ်တယ်တော်တော်လေးအေးတယ်အားလည်းတော်တော်ခံတယ် သူဘယ်လောက်အားသွင်းဘယ်လောက် ဒါတနားလောက်ပဲအားသွင်းဗျတနားလောက်အားသွင်းလို့ရှိရင်10နာလောက်ခံတယ် ကျန်းလိုက်လား10နာရီထိတောင်ခံ ဟုတ်တယ် ဒါကြိုက်တယ်ဗျာ နော် ကြိုက်တယ်အဲ့ဒီကောင်လေးယူလိုက်မယ် โอเคမအမကန်ကက်ကလေးပါယူခဲ့နော်အမကန်ကက်ကလေးနဲ့အားလေးနဲ့လာခဲ့နော်ပြန်လာခဲ့ အခုပြင် ဒီဘက်လာခဲ့လိုက်ဒီဘက်ပြေးလာခဲ့ချက်ပဲမသွား ဟုတ်ပြီဘာဖြစ်နော် ဘာဖြစ်ရတယ် ဟုတ်ပြီဟုတ်ကျေးဇူး နော် တော် โอเคအင်းကြီးလာလေဘာမှမလုပ်နဲ့ဂိမ်းနဲ့မလုပ်လားအခုစီမှာပန်ကားလေးလည်းရရနော် အဲ့ဒီပန်ကာကိုကြီးကျွန်တော်ဟိုဘက်ကကိုစီရလာဝယ်သွားတဲ့ပန်ကာလေးအာမခံတော့လို့ကိုတစ်ဖက်ပဲရှိသေးတယ်အဲ့ကြည့်ပေးပါဦးကျွန်တော် အခုစီလာပါပါ ဟုတ်တယ်လေကို ဘယ်တော့ အရင်ပြီးခဲ့တဲ့ဘက်ကလေးကို ပြီးခဲ့တဲ့ဘက်က ဟုတ်တယ်လေအကိုပဲကျွန်တော်ရောင်းမိလိုက်တာလေ သိကြလို့လား အာတေးကြပါတယ်အကိုပဲကျွန်တော်တနာရားသွင်း10နာရားခံဆိုပြီးတော့ပြောလိုက်သေးတယ် လူများမားနေလား ဟာမမားပါဘူး ဟာ ဒီတိုင်းမှာကိုတရားဝဲရှိတယ်ဟာ ဟလာအေးဝင်လည်းငါပဲပိုင်ရှင်လည်းငါပဲ ကိုပဲရှိတာ ဟာပန်ကားဘာလို့ဖြစ်လဲ ပန်ကအားသိမ့်မခံတော့ဘူး အားသိမခံတော့ ဟုတ်လား ဟုတ်အဲ့ဒါဆိုရင်ဟိုဝယ်တော့ပေးလိုက်တဲ့ဟို Renny ကလေးရောပါလား ရှိရဲ အေးအဲ့အသက်ပဲ ကိုရကျွန်တော်ပါလေ ဟောကလည်းပါလား ပါတယ်ကိုအဲ့ကျွန်တော်အစ်စ်လဲပေးပါမလား အဲ့ဒါဆိုရင်ဟိုပေါင်ချာဟောပါလားဝယ်တော့ပေါင်ချာ ဘောင်းချလို့လို့ အလို ဟိုဝမ်နီကပန်ရပြီ မဟုတ်အခုလိုသွားပြီပေါင်ချပါလားပေါင်ချာ ခဏခဏဘောင်းချလို့တော့ရောလို့ဟောရဒီမှာကိုပါတယ်ဘောင်းချရ ပေါင်ချာဟောပါလားရော ပါတယ်ကိုအဲ့မှာဟုတ်သိရတော့မှာပေါ့နော် ပေါင်ချလဲပါလားအဲ့ဒါခဏနော် ဟုတ် ဟိုRenny ပြန်ကလိမ့်မှုအတွက်လိုတဲ့စာရွက်စာတမ်းတွေဖြည့်လာအောင် ဩ အေးရပြီဗျာ Renny ပြန်ပြီးကလိမ့်မှုအတွက်လိုတဲ့အချက်လက်လေးမေးမယ်နော်ဝယ်သွားတာကျန်ခဲ့တဲ့ဘက် ဟုတ်တယ် ဒီလိုနေမျိုးပါပဲเนาะဒါကျန်ခဲ့တဲ့ဘက်က okay Renny ကလည်းပါတယ်ပေါင်ချလည်းပါတယ်ဟုတ်ပြီအဲ့ညညီလေးဘာအင်ကြီးကိုလားအင်ကြီးဘာအင်ကြီးလေးကိုလား လို့ ဟမ်မဟုတ်လို့အခုကဒီမှာက customer data ကိုတော့ပတ်ထားတာတခြားကိုးဆန်မဟုတ်ဘဲနဲ့ချားဆန်လာပါဆိုတော့ဘာကြီးလေးဝယ်လား အဖြူလို့အမဲလို့လေးလားမသိဘူး မပြေကြဘူးပေါ့နော်โอเคရထားလိုက်ပါတော့အဖြူလို့အမဲလို့ဘာဖက်နဲ့စီးလား ဟိုကလေကျွန်တော်လည်းမမှတ်မိတော့ဘူးကိုရဲ့ အခုစီးဖက်မဟုတ်ဘူးပေါ့နောက်တက်တင် ဟောနောက်တည့်ရင်ကို ဟုတ်လားโอเคခဏကဖက်ပေးနော်အေးစင်ကြယ်ဖက်နဲ့ပေါ့အေးโอเคဟုတ်ပြီအကိုရဆိုရှင်ထိုင်းဘက်ကိုပြန်ပြီးတော့တင်ပေးပါမယ်နော်ခဏလေးတော့စောင့်ပြီးကြာချိန်လေးကတော့ ဘယ်လောက်လောက်ဆောင် လေးလာပေါ့ ဟောဒီလေးလပိုင်းကုန်ရမှာပေါ့ အမမနောက်နေ့လေးလာမှရမယ် ဟမ်